ဂါဇာကမ်းရောင်ဒေသမှာဟားမတ်စ်လက်နက်ကိုင်အဖွဲ့ရဲ့ပြင်းထန်တဲ့တိုက်ခိုက်မှုတွေကြောင့်အစ္စရေးစိုးရကစစ်ကြေညာခဲ့ပြီးနောက်ပိုင်းအော်တိုဘားလ9ရက်နေ့မှာရေနံစိမ်းစေတုံးများမြင့်တက်ခဲ့ပြီးရှယ်ယာစိမ်းတုံးများကျဆင်းသွားခဲ့တယ်လို့ AV သတင်းတွေဖော်ပြထားပါတယ်။အမေရိကန်ရဲ့ကြော်ရောင်းကြော်ဝဲကုန်စည်အစုရှယ်ယာများကျဆင်းခဲ့ပါတယ်။အမေရိကန်ရဲ့ Columbus နဲ့အားလိုက်ရဖြစ်တဲ့အော်တိုဘားလ9ရက်နေ့မှာငွေတိုက်စာချုပ်ဈေးကွက်ကိုပိတ်ထားတော့လဲ New York Stock Exchange နဲ့ Nasdaq Stock Exchange တို့ဆက်ဖွင့်ထားမှာဖြစ်ပါတယ်။ရင်းနှီးစင်းလုံးများကတစ်စီကို3ဒေါ်လာကျော်ထိမြင့်တက်ခဲ့တာဖြစ်ပါတယ်။အရှိအလဲပိုင်းမှာပဋိပက္ခများဖြစ်ပွားချိန်မှာရင်းနှီးစင်းလုံးများမြင့်တက်လေးရှိပြီးထောက်ပံ့ရေးခွင့်ဆက်ပြတ်သားဝင်အန်ရီနဲ့ရှင်ဆိုင်ရလေးရှိပါတယ်။ဒေတာနဲ့ရှင်နဲ့ထောက်ပံ့မှုတွေအလင်းပြတ်သွားတာဒါမှမဟုတ်ရင်းနှီးစင်းလုံးမြင့်တက်လာတာဟာစွမ်းရင်ဈေးကွက်တွေကမ္ဘာလုံးဆိုင်ရာထောက်ပံ့ရေးခွင့်ဆက်တွေနဲ့ပထဝီနိုင်ငံရေးဆိုင်ရာအခြေအနေတွေကိုပုံကိုရှုပ်ထွေးစင်နိုင်ပါတယ်လို့ရင်းနှီးမြောင်းနယ်မှုနဲ့ဈေးကွက်အကြံပေးကုမ္ပဏီ SPN Asset Management မှာကြွညင်သူ Stephen Ennis ကပြောကြားခဲ့ပါတယ်။လက်ရှိဖြစ်ပွားနေတဲ့ Israel Hamas နှိပ်ခတ်ကရင်းနှီးထုတ်လုပ်မှုပမာဏကိုတိတာထင်ရှားစွာတည်ရောက်မှုမရှိသေးတော့လဲ။အရှိတ်အဟပိုင်းဒေတာမှာပထဝီနိုင်ငံရေးတင်းမောင်းမှုကိုပုံမမြင့်သက်စေခဲ့တယ်လို့ Ennis ကပြောပါတယ်။ရင်းနှီးစင်းမြတ်ကပြီးခဲ့တဲ့လကတစ်စီကိုဒေါ်လာ90ခန့်မှာအနည်းငယ်ကျဆင်းခဲ့ကပြီးခဲ့တဲ့သတင်းဘက်ကတိတာစွာကျဆင်းခဲ့တာဖြစ်ပါတယ်။အော်တိုဘားလ10ရက်နေ့ကရင်းနှီးစင်းစီးလုံးစံတမ်းမချက်အရာနယူးယောက်မာကန်တိုင်းအိတ်ချိတ်မှာအီလက်ထရောနစ်ကုန်တယ်မှုတန်ဖိုးက3.1ဒေါ်လာမြင့်တက်ခဲ့ပြီးရင်းနှီးတစ်စီကို85.6ဒေါ်လာရှိခဲ့ပါတယ်။နိုင်ငံတကာကုန်တယ်မှုတန်ဖိုးအရာရင်းနှီးတစ်စီကို3.39ဒေါ်လာမြင့်တက်ခဲ့ပြီး89.68ဒေါ်လာရှိခဲ့ပါတယ်။အဲ့ဒါနဲ့သူအော်တိုဘားလ10ရက်နေ့မှာနိုင်ငံတကာရွှေစည်းနှုန်းကလည်းတည့်ရခိုင်လုံးမြင့်တက်ခဲ့ပြီးရွှေတအောင်ဆောက်ကို1,664.3ဒေါ်လာထိရှိခဲ့ပါတယ်။ Hamas ဖွဲ့ရဲ့တိုက်ခိုက်မှုအပြင်အော်တိုဘားလ10ရက်နေ့မှာ Israel အဓိက Stock Share ဈေးကွက်က6.8ရာခိုင်နှုန်းကျဆင်းခဲ့ပါတယ်။အာရှမှာ Shanghai Stock ဈေးကွက်က3.4ရာခိုင်နှုန်း၊ Hong Kong ရှိ Hang Seng Index မှာ3.2ရာခိုင်နှုန်းကျဆင်းခဲ့ပါတယ်။